တရားဝတီမြို့နယ်ရက်ကွက်ကြေးရွာစရေးရာတို့နေရာခန့်အပ်ပြီးဖို့ရှောက်ထားတဲ့နေရာမှာတရားဝတီမြို့နယ်အုပ်ချုပ်ရေးမှူးကငွေ70သိန်းယူခဲ့တယ်လို့စစ်ဆေးတွေ့ရှိတာကြောင့်အဂတိလိုက်စားမှုတပ်ဖြတ်ရေးကော်မရှင်ကအရေးယူခဲ့ပါတယ်လက်လက်နေတဲ့စရေးရာတို့နေရာရွေးချယ်ခန့်အပ်ပြီးဖို့ရှောက်ထားခဲ့ရမှာငွေ70သိန်းယူခဲ့ပြီးခန့်အပ်ပေးခြင်းမရှိတဲ့တရားဝတီမြို့နယ်အုပ်ချုပ်ရေးမှူးဦးကျော်မင်းထွေးကိုနစ်နာတဲ့သူကအဂတိလိုက်စားမှုတပ်ဖြတ်ရေးကော်မရှင်ကိုတိုင်ကြားခဲ့တဲ့အတွက်ကြောင့်ဖေဖော်ဝါရီလ18ရက်နေ့ကအရေးယူခဲ့တယ်လို့အဂတိလိုက်စားမှုတပ်ဖြတ်ရေးကော်မရှင်ကသတင်းထုတ်ပြန်လိုက်ပါတယ်။အဲ့ဒီအတွက်ယာရုတာဝင်ကိုအလွဲသုံးစားပြုလုပ်ပြီးအဂတိလိုက်စားခဲ့တဲ့တာဝရီမြို့နယ်အုပ်ချုပ်ရေးမှူးဦးကျော်မင်းထွေးကိုအဂတိလိုက်စားမှုတပ်ဖြတ်ရေးဥပဒေပုံမှန်56နဲ့တာဝရီမြို့မှရဲစခန်းမှာထိန်းသိမ်းထားပါတယ်။